they are the questions of life. And hopefully that comes out in the film. Exploring the world around us. I am Jacques Aristide from Washington Forum. This is VOA. Follow us on Facebook. Go to facebook.com/Washington Forum. တန်ကနေ2016ခုနှစ်မေလ26ရက်ကြာတာပင်းနေညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00ခွဲထိတိုက်ရိုက်ထုတ်လွှင့်ပေးတော့ပါမယ်ရှင်။ဂျပန်နိုင်ငံမှာကျင်းပတဲ့ G7 ထိပ်သီးဆွေးနွေးပွဲဟာထိရောက်တဲ့အစားကောင်းတစ်ခုဖြစ်တယ်လို့အမေရိကန်သမ္မတကပြောလိုက်ပါတယ်။ဣသရေလဝန်ကြီးချုပ်ကသဘောထားတင်မာသူကိုကာကွယ်ရေးဝန်ကြီးခန့်အပ်လိုက်လို့ပြည်တွင်းပြည်ပဝေဖန်သံတွေထွက်နေပါတယ်။အင်ဒိုနီးရှားနိုင်ငံဆူမာထရာကျွန်းကလွန်ခဲ့တဲ့နှစ်ပိုင်းအတွင်းပေါက်ကွဲမှုတွေကြောင့်လူတွေသေချာရတဲ့ဆနဘမီတောင်ဒီကနေ့ထပ်မံပေါက်ကွဲခဲ့ပါတယ်ခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ဂျပန်နိုင်ငံမှာကျင်းပတဲ့ဆက်မှုဖွံ့ဖြိုးပွဲ9နိုင်ငံ G7 ထိပ်သီးအစည်းအဝေးဟာတိတ်ကိုထိရောက်အကျိုးရှိပြီးအစကောင်းတစ်ခုဖြစ်တယ်လို့အမေရိကန်သမ္မတဘရက်အိုဘားမားကပြောလိုက်ပါတယ်ဆွေးနွေးပွဲအတွင်းမှာအထူးအရေးကြီးတဲ့နောက်ထပ်နိုင်ငံတကာကိစ္စရပ်တွေကိုဆွေးနွေးကြဖို့ရည်ရွယ်ထားတယ်လို့လည်းသမ္မတအိုဘားမားကပြောပါတယ် We began to touch onsome of the key security issues that are important to all of us. ကျွန်တော်တို့အားလုံးအတွက်အရေးကြီးတဲ့လုံခြုံရေးဆိုင်ရာအဓိကကိစ္စရပ်တချို့ကိုကျွန်တော်တို့စပြီးဆွေးနွေးကြဖို့ရှိပါတယ်။တောင်တရုတ်ပင်လယ်နဲ့ရေကြောင်းသွားလာမှုလုံခြုံရေးဆိုင်ရာယူကရိန်းနဲ့ဆက်ဆက်ပတ်သက်တာတွေစသည်အားဖြင့်ဆွေးနွေးကြမှာပါ။ယူကရိန်းမှာဆက်ဆက်ဆွေးနွေးတာတွေကလည်းတိုးတက်မှုတချို့ကိုစမြင်လာရတဲ့နေ့ပေမဲ့တိတ်များလို့နဲ့အကြမ်းဖက်တိုက်ခိုက်တာတွေကိုတွေ့နေရဆဲဖြစ်ပြီးဒါကိုဖြေရှင်းဖို့လိုပါတယ်။နိုင်ငံတကာအထူးကြားတဲ့ကိစ္စရပ်တချို့ကိုဒီကနေ့ညနေပိုင်းမှာကျွန်တော်တို့အချိန်နည်းနည်းယူပြီးတော့ဆွေးနွေးကြမှာပါလို့သမ္မတအိုဘားမားကပြောပါရယ်မနေ့ဖြန်တောက်ကြနေ့မှာထိပ်သီးအစည်းအဝေးပြီးတဲ့နောက်သမ္မတအိုဘားမားဟာဟီရိုရှိမားမြို့ကိုသွားပါမယ်1945ခုနှစ်မှာအဲ့ဒီမြို့ကိုအမေရိကန်ကကမ္ဘာပထမဆုံးအနုမြူပုံးနဲ့တိုက်ခိုက်တာကြောင့်ဂျပန်နိုင်ငံသားထောင်ပေါင်းများစွာသေဆုံးခဲ့ရတယ်လို့ဒုတိယကမ္ဘာစစ်အဆုံးသတ်ဖို့လဲမြန်သွားစေခဲ့တာပါအမေရိကန်ပြည်ထောင်စုကအလုအများဆုံးလေဆိပ်တွေမှာလူတွေပြည့်ကျက်ဆောင်ဆိုင်နေရတာတွေအဆင်ပြေစေဖို့အတွက်လုံခြုံရေးဆိုင်ရာစစ်ဆေးသူအသစ်တွေကိုထပ်လွှတ်ထားပြီးလို့တည်ယူပို့ဆောင်ရေးပိုင်းလုံခြုံရေးဆိုင်ရာစီမံခန့်ခွဲရေးအဖွဲ့ TSA အကြီးအကဲကပြောပါရယ်လေဆိပ်တွေမှာလုံခြုံရေးစစ်ဆေးခံဖို့အချိန်အကြာကြီးစောင့်ကြရတာကြောင့်မကြေမနက်ဖြစ်ပြောဆိုဝေဖန်တာတွေထွက်ထားပါရယ်အောက်မေ့ဖွဲ့နေ့ Memorial Day အားလည်းရက်နဲ့နွေရာသီခရီးသွားကာလစခါနေ့အချိန်လေးမှာပဲအခုလိုစစ်ဆေးသူအသစ်တွေထပ်ပြီးတော့အားဖြည့်လိုက်တာပါChicago, New York, Atlanta, Los Angeles နဲ့တခြားအဝင်အထွက်များတဲ့လေဆိပ်တွေအတွက်လုံခြုံရေးစစ်ဆေးသူဝန်ထမ်းအသစ်တွေပို့ထားတဲ့အကြောင်း TSA အကြီးအကဲ Peter Nefenga ကလွှတ်တော်အမတ်တွေကိုဗုဒ္ဓဟူးနေ့မှာပြောပါရယ်ဝန်ထမ်းအသစ်တွေထပ်ချထားပေမဲ့လေကြောင်းခရီးသွားသူတွေအတွက်ကတော့အခုနွေရာသီဟာစမ်းသပ်ကာလတစ်ခုဖြစ်နေလိမ့်မယ်လို့တော့ Nefenga ကဆိုပါရယ် TSA ရဲ့လုံခြုံရေးဌာနအကြီးအကဲ Kelly Hogan ကိုရာထူးကထုတ်ပြစ်လိုက်ပြီးလေဆိပ်လုံခြုံရေးပိုင်းစစ်ဆေးမှုတွေအရှင်းမြင့်လုံနိုင်ဖို့အုတ်ချုပ်ရေးအဖွဲ့အသစ်ပြန်ဖွဲ့ပြီးတော့ရပ်ပိုင်းအတွင်းမှာပဲပီတာနက်ဖင်ဂါဟာအောက်လွတ်တော်အမိမြေလုံခြုံရေးဆိုင်ရာကော်မတီမှာအစီရင်ခံစာတင်ပြတာပါအမေရိကန်ပြည်ထောင်စုကကျောင်းတွေမှာလိန်ပြောင်းထားတဲ့ကျောင်းသူကျောင်းသားတွေတန့်စင်ခန်းရွေးချယ်အသုံးပြုခွင့်နဲ့ပတ်သက်ပြီးတော့အစိုးရကထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေနဲ့ပတ်သက်လို့ Texas ပြည်နယ်ကဦးဆောင်ပြီးပြည်နယ်ဆက်သက်ခုကသမ္မတအိုဘားမားအစိုးရကိုတရားစွဲလိုက်ပါတယ်အစိုးရအကြောင်းတွေမှာတက်နေတဲ့ចောင်းသားတွေအနေနဲ့သူတို့ရဲ့မွေးစည်းရင်းထဲမှာဖော်ပြထားတဲ့လိန်ခွဲခြားသတ်မှတ်ချက်အတိုင်းမဟုတ်ပဲသူတို့ကိုယ်တို့ကြားဒါမှမဟုတ်မအဖြစ်သတ်မှတ်တဲ့အတိုင်းတန့်စင်ခန်းတွေကိုအသုံးပြုခွင့်ပေးဖို့ Federal အစိုးရရဲ့လမ်းညွှန်ချက်ကတိုက်တွန်းထားတာပါအစိုးရရဲ့တိုက်တွန်းချက်ចောင်းသားတွေရဲ့ပုဂ္ဂလိကအခွင့်အရေးတွေကိုအကာအကွယ်မပေးဘူးလို့ဗုဒ္ဓဟူးနေ့ကရှောက်ထားလိုက်တဲ့တရားစွဲဆိုချက်မှာဖော်ပြထားပါတယ်
မြောက်ကာရိုလိုင်းနားပြည်နယ်မှာလိမ်ပြောင်းထားသူတွေအတွက်တန့်စင်ခံအုံပြုခွင့်ကိုကန့်တတ်တဲ့ဥပဒေတစ်ခုပြဋ္ဌာန်းတာနဲ့ပတ်သက်ပြီးဖက်ဒရယ်အစိုးရရဲ့တရားရေးဌာနနဲ့မြောက်ကာရိုလိုင်းနားပြည်နယ်တို့ကဒီလအစောပိုင်းကအပြတ်အလန်းတရားစွဲခဲ့ကြပါသေးတယ်ကျောင်းတကျောင်းအနေနဲ့လိန်ပြောင်းထားတဲ့ကျောင်းသားတယောက်ကိုပြုတ်မှုဆက်ဆံမုံဟာအလားတူလိန်ရှိတဲ့တခြားကျောင်းသားတွေကိုပြုတ်မှုဆက်ဆံမုံနဲ့ကွာခြားမှုမရှိရဘူးလို့တရားရေးဌာနကညွှန်ကြားထားတာပါဒီညွှန်ကြားချက်ဟာမဖြစ်မနေလိုက်နာလှုပ်ဆောင်ရမှာမဟုတ်ပေမဲ့လို့မလိုက်နာတဲ့ကျောင်းတွေအနေနဲ့ Federal အစိုးရကပေးတဲ့ရမငွေဒေါ်လာတန်ပေါင်းများစွာကိုဆုံးရှုံးနိုင်တဲ့အလားအလာရှိနေပါတယ်အမေရိကန်ပြည်ထောင်စုကနာမည်ကျော် Rap အဆိုတော့ TI ညူယောက်မြို့မှာပုတ်ထူးနေ့ကျင်းပဖို့အစီအစဉ်ထားတဲ့ဖြောပိုပွဲနေရာမှာတနက်ပြစ်ခတ်မှုဖြစ်ပွားလို့လူတစ်ယောက်သေဆုံးပြီးတော့အသုံးဦးဒဏ်ရာရသွားပါတယ်မဟန်တန်အရက် Union Square အနီးမှာရှိတဲ့ Ivin Plaza မှာတနက်နဲ့ပြစ်ခတ်ခံရပြီးတဲ့နောက်အသက်33နှစ်အရွယ်အမျိုးသားတဦးသေဆုံးသွားတယ်လို့ The New York Times သတင်းစာကဖော်ပြပါတယ်နောက်အသက်34နှစ်အရွယ်အမျိုးသားကတော့ယင်ဘက်မှာတနက်ဒဏ်ရာရသွားခဲ့တယ်လို့အသက်26နှစ်အရွယ်အမျိုးသမီးတစ်ယောက်ကလည်းခြေထောက်မှာဒဏ်ရာရသွားခဲ့တယ်လို့တာဝန်ရှိသူတွေကပြောပါတယ်လေးယောက်မြောက်ဒဏ်ရာရသွားသူကတော့သူ့ဘာသာဆေးရုံကိုလာရောက်ခဲ့တာဖြစ်ပါတယ်သူဘသူဘွားဖြစ်တယ်ဆိုတာနဲ့ဘလို့ဒဏ်ရာမျိုးရသွားတယ်ဆိုတာကတော့မသိရသေးပါဘူးဂီတဖြောဖြောပွဲကျင်းပရာကလပ်အတွင်းရယူထားတဲ့ဗီဒီယိုအရထွက်ပေါက်ရှိရာကိုလူတွေကြောက်လန့်ကြအော်ဟစ်ထွက်ပြေးနေကြချိန်မှာကျမ်းမြင့်ပေါ်လဲကျသွားတဲ့ဒဏ်ရာရသွားပုံရတဲ့သူကိုလူတစ်ယောက်ကကူညီပေးနေတာကိုတွေ့ရပါတယ်ပြစ်ခတ်မှုနဲ့ပတ်သက်လို့ဖန်ဆီးမှုတွေတော့မလုပ်သေးပါဘူးဣသရေလဝန်ကြီးချုပ်ဘင်ဂျမင်နာသန်ယာဟုကညွန်ပေါင်းအစိုးရကိုတိုးချဲ့လိုက်ပြီးတော့အစ်မြင့်ဝန်ကြီးတူနေရာမှာတဘောရာတင်းမာသူကိုခန့်အပ်လိုက်တာကြောင့်ပြည်ရင်းပြည်ပအဝေးဖန်မှုတွေထွက်ပေါ်လာနေပါတယ်။ယက်စီဘီတန်နုပါတီကောင်းဆောင်ဖြစ်တဲ့အစိုးရအမျိုးသားဝါဒီအဗေဒါလီဘမန်ဟာဣသရေလနိုင်ငံရေးမှာအကွက်ကွက်အပြားပြားဖြစ်အောင်အလုပ်ဆုံးသူတူဖြစ်တယ်လို့ပါလက်စတိုင်းအရင်းနဲ့ပတ်သက်ရင်တဘောရာတင်းမာတဲ့သူလည်းဖြစ်ပါတယ်။ He's not really predictable. So if the reason for having coalition with Lieberman is to gain stability သူကခမရခက်တဲ့သူပါနိုင်ငံမှာတည်ငြိမ်မှုရှိအောင်လုပ်ဖို့ Lieberman နဲ့ညွှန်ပေါင်းဖွဲ့တယ်ဆိုရင်တော့မှန်းထားသလိုဖြစ်ပါမလားဆိုတာတန်ရရှိစရာပါရေတိုမှာတော့ Israel Parliament အတွင်းမဲပုံများများရဖို့ကတော့အလွယ်သွားပါလိမ့်မယ်အခုဆိုရင် budget ကလည်းရှိတယ်ဆိုတော့အဲ့ဒါကအထောက်အကူဖြစ်မှာသိချပါတယ်ဒါပေမဲ့ရေရှင်မှာတော့တည်ငြိမ်ရေးအတွက်အထောက်အပံ့ဖြစ်မယ်လို့မထင်ပါဘူးဆိုပြီးတော့ Hebrew တက္ကသိုလ်ကနိုင်ငံရေးသိပ္ပံပညာရှင် Abraham Dickens ကပြောတော်တာပါအခုဆိုရင် Lieberman ရဲ့ပါတီကိုယ်တော်မကလွတ်တော်ရင်အမတ်နေရာတဝက်ကျော်ကို Netanyahu အစိုးရကထိန်းချုပ်ထားလိုက်ပါပြီ Lieberman ကကကွယ်ရေးဝန်ကြီးတစ်အဖြစ်တာဝန်ထမ်းဆောင်တော်မှာပါ Lieberman ကိုအစိုးရအဖွဲ့ထဲထည့်သွင်းလိုက်ခြင်းဖြင့်နိုင်ငံရှင်တွဲနေထိုင်ရေးပိုခက်ခဲသွားစေမယ်လို့ American နိုင်ငံခြားရေးဌာနပြောခွင့်ရ Mark Toner ကဆိုပါတယ်အမေရိကန်အနေနဲ့ Israel အစိုးရနဲ့ဆက်လက်လုပ်ကိုင်သွားဖို့အခိုင်အမာဆုံးမြတ်ထားတယ်လို့လည်းပြောခွင့်ရကဆက်ပြောသွားပါတယ်။ Indonesia နိုင်ငံ Sumatra ကျွန်းမြောက်ပိုင်းက Sinabung မီတောင်ဟာဒီကနေ့ထပ်ပေါက်ကွဲပါတယ်။မီတောင်မှာလှုပ်ရှားမှုတွေဆက်ရှိနေသေးပြီးတော့နောက်ထပ်ပေါက်ကွဲအောင်မဲ့အလားအလာတွေရှိနေသေးတယ်လို့မီတောင်ကြွကျင်သူတို့ကပြောပါတယ်။အခုထပ်ပေါက်ကွဲတာကြောင့်အထူးသဖြင့်ထိခိုက်တဲ့နေရာကတော့မီတောင်ကနေ 3.8 မိုင်အကွာလောက်မှာရှိတဲ့ Sukan DB ရွာကလေးပါပဲ။အမျိုးသမီးနဲ့ကလေးငယ်အများစုဖြစ်တဲ့ရွာသားတချို့အဲ့ဒီဒေသကနေထွက်သွားကြပြီဖြစ်ပေမဲ့လို့အမျိုးသားအများစုကတော့အိမ်တွေနဲ့အိမ်မွေးတိရစ္ဆာန်တွေကိုကြီးဖို့ဆက်ရှိနေကြပါသေးတယ်။ပြီးခဲ့တဲ့ဂျွန်လကမိတောင်ပတ်ခွေနိုင်တဲ့အလားအလာကိုအမြင့်ဆုံးအဆင့်သတ်မှတ်ထားပြီးတဲ့နောက်မိတောင်ရဲ့အခြေအနေကိုတာဝန်ရှိသူတွေကအနီးကပ်စောင့်ကြည့်နေကြတာပါ။ကာရိုခရိုင်ကအမြင့်ပေ 1,530 ရှိတဲ့ဒီမိတောင်ဟာနှစ်400နီးပါးလှုပ်ရှားမှုမရှိဘဲအသက်မဲ့နေခဲ့ပြီးတဲ့နောက်2010ပြည့်နှစ်အောက်တိုဘာလမှာပြန်ပြီးတော့အသက်ဝင်ပတ်ကွဲခဲ့တာဖြစ်ပြီးအဲ့ဒီအချိန်ကလူနှစ်ယောက်သေဆုံးပြီးတော့လူပေါင်း 3,000 လောက်အိုးအိမ်ဆုံးွားထွက်ပြေးခဲ့ကြပါတယ်။ပြီးခဲ့တဲ့ February လမှာတော့ပတ်ကွဲတုန်းကတော့လူပေါင်း 16 ယောက်သေဆုံးခဲ့ရပါတယ်။ Sinabung မီတောင်ဟာ Indonesia မှာရှိတဲ့မီတောင်ရှင်120ကျော်တဲ့ကတခုအပါအဝင်ဖြစ်ပါတယ်။ကိုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးဟောင်းဟီလာရီကလင်တန်ဟာနိုင်ငံခြားရေးဝန်ကြီးဖြစ်တာဝန်ထမ်းခဲ့တဲ့ကာလအတွင်းအလုံးနဲ့ဆိုင်တဲ့အီးမေးလ်တွေကိုသူ့ရဲ့ပုဂ္ဂိုလ်ရေးသုံးတဲ့အီးမေးလ်လိပ်စာကတဆင့်သုံးခဲ့တဲ့အတွက်နိုင်ငံခြားရေးဝန်ကြီးဌာနရဲ့စီကံတွေကိုချိုးပေါက်ရာရောက်တယ်လို့နိုင်ငံခြားရေးဌာနရဲ့စစ်ဆေးရေးမှူးချုပ်ကအဆုံးဖြတ်ခဲ့ပါတယ်။ဌာနကမဟုတ်တဲ့အပြင်ကွန်ပျူတာဆာဗာကတဆင့်အီးမေးလ်တွေဖြတ်သွားတဲ့အတွက်လုံခြုံရေးအန္တရာယ်ရှိစေခဲ့တယ်လို့ဒီကနေ့ကြာရာပတင်းတွေမှာထုတ်ပြန်မှုရှိတဲ့စုံစမ်းစစ်ဆေးမှုအစီရင်ခံစာထဲမှာစုံစစ်ဆေးရေးမှူးချုပ်ကပြောထားပါတယ်။အခုလိုအစိုးရအစီရင်ခံစာကြောင့်သမရလောင်းဖြစ်ဖို့ကြိုးစားနေတဲ့ Hillary Clinton ရဲ့မဲဆွယ်စည်းရုံးမှုတွေအပေါ်ဘလို့တက်ရောက်မှုတွေရှိလာနိုင်ပါသလဲ VOA သတင်းထောက်ဇလာတီစာဟုတ်ရဲ့ဆောင်းပါးကိုမဆူမြတ်မောကတင်ပြထားပါရရှင်
အမေရိကန်နိုင်ငံခြားရေးတာဝန်တွေမပြီးဆုံးခင်မှာနိုင်ငံခြားရေးဝန်ကြီးဟောင်းဟီလရီကလင်တန်အနေနဲ့အစိုးရတာဝန်နဲ့ဆိုင်သမျှအီးမေးလ်တွေအလုံးကိုဌာနကိုပေးခဲ့တဲ့လို့နိုင်ငံခြားရေးဝန်ကြီးဌာနစစ်ဆေးရေးမှူးချုပ်ရဲ့အစီရင်ခံစာထဲမှာဖော်ပြထားပါတယ်။ဒါပေမဲ့အစိုးရအီးမေးလ်မူဝါဒကိုချိုးဖောက်တဲ့ဝန်ကြီးကဟီလရီကလင်တန်တယောက်တည်းမဟုတ်ဘူးလို့နိုင်ငံခြားရေးဌာနပြောခွင့်ရမာ့ခ်တုန်နာကသတင်းစာရှင်းလင်းပွဲမှာအခုလိုပြောကြားခဲ့ပါတယ်။ We could have done a better job.at preserving emails and records. ဝန်ကြီးလင်းပြောရမယ်ဆိုရင်အရင်ဆိုရတော့များများလက်ထက်သေးကနိုင်ငံခြားရေးဝန်ကြီးတွေသူတို့ရဲ့အကြီးတန်းအရာရှိတွေအပြန်အလှန်ပို့ခဲ့တဲ့အီးမေးလ်တွေမှတ်တမ်းတွေကိုကျွန်တော်တို့အနေနဲ့အခုထပ်ပိုးပြီးသေးသေးချာချာထင်းထင်းထားနိုင်ခဲ့ရမှာပါဝန်ကြီးကလင်တန်လက်ထက်မတိုင်ခင်တည်းကအဲ့လိုဖြစ်နေတာကိုကျွန်တော်တို့သိပါတယ်အလောက်တာဝန်နဲ့ဆိုင်တဲ့အီးမေးလ်တွေကိုပုံကိုရေးသုံးတဲ့အီးမေးလ်လိပ်စာကနေသုံးခဲ့တဲ့အကြောင်းစပေါ်ထွက်လာခဲ့ချိန်တုန်းကသူ့အနေနဲ့ဥပဒေနဲ့ဆန့်ကျင်တာဘာတစ်ခုမှမလုပ်ခဲ့ဘူးလို့ဝန်ကြီးဟောင်းကလင်တန်ကဆိုခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့အရင်ကအခုလိုဖြစ်လာမယ်မှန်သိခဲ့ရင်ဒီလိုလှုပ်ချင်မှလှုပ်ခဲ့လိမ့်မယ်လို့ထပ်ပြီးပြောကြားခဲ့ပါတယ်။ Even though it was allowed, I should have used two accounts. One တမ်းမြစ်ထားတာမျိုးမရှိခဲ့ပေမဲ့လေကျမအနေနဲ့ပုံကိုရေးတွဲ email account တစ်ခုအလုံးနဲ့ဆိုင်တဲ့ email account တစ်ခုတက်တက်စီထားပြီးတော့သုံးခဲ့တင်တာပါ။တစ်ခုတည်းထားခဲ့မိတာအမှားပါ။အဲ့ဒီအတွက်စိတ်မကောင်းပါဘူး။တာဝန်လည်းကျမယူပါတယ်။စာမျက်နှာပေါင်း 9,000 ကျော်ပါတဲ့တာဝန်နဲ့ဆိုင်တဲ့အီးမေးလ်တွေကိုရောပုံကိုရေးသုံးတဲ့ကွန်ပျူတာဆာဗာကိုပါနိုင်ငံခြားရေးဝန်ကြီးဌာနလက်ကိုပေးအပ်ခဲ့ပြီးတဲ့နောက်မှာတော့ဒီကိစ္စခဏငြိမ်သွားခဲ့ပါတယ်။ဒါပေမဲ့ဒီမိုကရက်တစ်ပါတီအတွက်သမ္မတလောင်းဖြစ်ဖို့ကြိုးစားနေတဲ့ Mrs. Clinton နဲ့ပတ်သက်တဲ့သတင်းဖော်ပြချက်တွေထဲမှာတော့ထည့်သွင်းဖော်ပြကြလိရှိပါတယ်။အခုနောက်ဆုံးစစ်ဆေးရေးမှူးချုပ်ရဲ့စီရင်ခံစာထွက်ပေါ်လာခဲ့တော့ပြိုင်ဘက်ဖြစ်တဲ့ Republican Party ဘက်က Donald Trump အတွက်အခွင့်ကောင်းယူထိုးနှက်စရာဖြစ်ခဲ့ပါတယ်။ Crooked Hillary, Crooked Hillary. Jesus crooked is they. ကြံဖန်များတဲ့ Hillary, လူညာ Hillary အတွက်သတင်းသိုးထွက်လာပြီလေ။သိကြတဲ့အတိုင်းပဲထွက်လာတဲ့သတင်းတွေကမကောင်းဘူးဗျ။စစ်စေးမှုချုပ်ရဲ့အစီရင်ခံစာကလည်းသူ့အတွက်မကောင်းရှာဘူး American Outlook တော့ Democratic ခေါင်းဆောင် Nancy Pelosi ကတော့ Hillary Clinton ဘက်ကနေအခုလိုကာကွယ်ပြောသွားခဲ့ပါတယ် The report itself references long-standing systemic weaknesses that go ဟာဟိုးအရှင်နိုင်ငံခြားရေးဝန်ကြီးတွေလက်ထက်မတိုင်ခင်တည်းကဖြစ်နေတဲ့စနစ်ပိုင်းဆိုင်ရာအာဏာချက်ဖြစ်ပါတယ်လို့ကိုအစီရင်ခံစာထဲမှာရည်ညွှန်းဖော်ပြထားပါတယ်ရှင့်နိုင်ငံခြားရေးဝန်ကြီးဌာနစစ်ဆေးရေးမှူးချုပ်က1998ခုနှစ်ကနေလက်ရှိအထိနိုင်ငံခြားရေးဌာနမှာကျင့်သုံးနေတဲ့မှတ်တမ်းတင်မှုဆိုင်ရာဥပဒေတွေမူဝါဒတွေနဲ့လက်တွေ့ဆောင်ရွက်မှုတွေကိုသုံးသပ်ပြီးတော့အစီရင်ခံစာထုတ်ပြန်တာဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုမှာလာမယ့်နိုဝင်ဘာလမှာကျင်းပမယ့်သမ္မတရွေးကောက်ပွဲအတွက်မဲဆွဲစည်းရုံးမှုတွေအကြိတ်အနဲလှုပ်ဆောင်နေကြတယ်ဆိုတာအားလုံးသိကြပါရနော်။ဘသူတွေပါဝင်ရှင်ပြိုင်နိုင်ပြီးတော့သူတို့ဘလို့တွေလှုပ်ဆောင်နေကြပါသလဲ။အမေရိကန်ပြည်ထောင်စုမှာသမ္မတကိုဘလို့ရွေးချယ်သလဲဆိုတာ VOA ကနေအခန်းဆက်တင်ဆက်ပေးနေပါရယ်။ဒီကနေ့တော့နိုင်ငံရေးပါတီတွေနဲ့ပတ်သက်ပြီးတော့ပြောပြမှာပါ။မအေးတန်နာကျော်ကတင်ဆက်ပေးထားပါရရှင်။အမေရိကန်ပြည်အောင်စုမှာက1852ခုနှစ်ကစပြီးအမေရိကန်သမ္မတမှန်သမျှဟာ Republican Party နဲ့ Democratic Party ဆိုတဲ့အဓိကနိုင်ငံရေးပါတီကြီးနှစ်ခုတည်းကတစ်ခုခုရဲ့အဖွဲ့ဝင်ဖြစ်ပါတယ်။ Democrat တွေကများသောအားဖြင့်အခွန်ကောက်ကိုတိုးမြင့်ပြီးတော့အဲ့ဒီကနေငွေကိုအစိုးရအစီအစဉ်တွေမှာပို့ပြီးတော့သုံးစွဲပါတယ်။ Republican တွေကတော့အခွန်ကောက်ကိုနည်းနည်းပဲကောက်ခံမှုစိတ်ကူးပြီးအစိုးရကိုခက်သေးသေးပဲထားချင်တာပါ။ဒီပါတီနှစ်ခုစလုံးကနိုင်ငံရေးအမြင်မှလည်းတိတ်ပြီးတော့အစွန်းမရောက်လာပါဘူး။ဒါပေမဲ့ Libertarian, Constitution, Socialist ဒါမှမဟုတ် Green Party စပါအဝင်ပါတီငယ်တွေကတော့အစွန်းရောက်တဲ့နိုင်ငံရေးအမြင်တွေရှိကြပါသေး။ဒါမှမဟုတ်လည်းဘယ်ပါတီနဲ့မှဆက်ဆက်မှုမရှိဘဲနဲ့တတိပုဂ္ဂလအနေနဲ့ဝင်ရောက်ရှင်ပြိုင်နိုင်ပါသေး။အဲ့လိုမျိုးပါတီငယ်တွေတတိပုဂ္ဂလတွေကအင်အားတော့မကြီးလှပါဘူး။ဒါမဲ့လေသူတို့ကအဓိကပါတီကြီးတွေရမယ့်အမေရိကိုခွဲဝေယူလိုက်တာဖြစ်လို့သမ္မတရွေးကောက်ပွဲမှာအကြီးအကျယ်တက်ရောက်မှုဖြစ်စေနိုင်တာပါ။တချို့နှစ်တွေမှာဆိုအဲ့ဒီအချက်ကပဲသမ္မတရွေးကောက်ပွဲမှာအဆုံးဖြတ်ပေးနိုင်တဲ့အချက်ဖြစ်သွားစေခဲ့ပါတယ်ရှင်။ VOA ကနေတင်ဆက်ပေးနေတဲ့အမေရိကန်ပြည်ထောင်စုမှာသမ္မတကိုဘယ်လိုရွေးချယ်သလဲအခန်းဆက်တင်ဆက်ပေးနေတဲ့ထက်ကနိုင်ငံရေးပါတီတွေအကြောင်းကြားခဲ့ရတာပါ။နောက်ပိုင်းမှာလည်းဆက်ပြီးတော့တင်ဆက်ပေးဖို့ရှိပါတယ်။ခုတော့ကျမတို့ VOA ရုံးချုပ်မှာမနေ့ကကျင်းပတဲ့ diversity နဲ့အထိမ်းအမှတ်အခမ်းအနားအကြောင်းပြောပြချင်ပါတယ်။လူမျိုးပေါင်းစုံနေထိုင်တဲ့ American ပြည်ထောင်စုမှာမတူကွဲပြားမှုတွေကိုအတိအမှတ်ပြုအားပေးတဲ့အနေနဲ့ diversity day မတူကွဲပြားပူးပေါင်းနေထိုင်မှုနဲ့ဆိုပြီးတော့အထိမ်းအမှတ်နဲ့ကျင်းပခဲ့ပါတယ်။အကြောင်းဆုံးကိုတော့ကိုငင်းချမ်းကပြောပြထားပါတယ်ရှင်။ဒီနေ့မေလ25ရက်နေ့မှာမတူကွဲပြားမှုတွေကိုအားပေးတဲ့အနေနဲ့ American ပြည်ထောင်စု Washington DC မှာရှိတဲ့ VOA American အသံရုံးချုပ်မှာ diversity day ကို
ကျင်းပနေပါတယ်ခင်ဗျာဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ VOA မြန်မာပိုင်းဌာနကမက်ခင်ဖြူထွေးကိုအခုလိုမေးကြည့်ခဲ့ပါတယ်ဟုတ်ကဲ့ဟို VOA မှာလေဒီ diversity day ဆိုတာကကျမတို့ဒီမြန်မာဌာနအပါအဝင်ပေါ့နော်ကမ္ဘာတဝန်းမှာရှိတဲ့ဒီနိုင်ငံပေါင်းစုံကလူတွေအလုပ်လုပ်ကြတဲ့နေရာတစ်ခုပါဒီလူမျိုးဘာသာမကွဲကြကျမတို့ရှိမှာအတန်လွှင့်ဒီအစီအစဉ်ပေါင်းစုံ40ကျော်ရှိတာကိုဆိုတဲ့အခါကျဒီလိုမတူကွဲပြားတဲ့လူတွေအတူတူပေါင်းစုပြီးတော့ဒီကနေပြီးတော့မှဒီခွန်အားတွေအလုပ်အားတွေလုံနိုင်နေတာဖြစ်တယ်ဒါမတူကွဲပြားမှုဆိုတာဟာအလှတရားတစ်ခုဖြစ်တယ်ဆွမ်းအားတစ်ခုဖြစ်တယ်အင်အားတစ်ခုဖြစ်တယ်ဆိုတဲ့သဘောမျိုးနဲ့ဒီမတူကွဲပြားမှုတွေကိုပေါင်းစည်းပြီးတော့တွေးခေါ်ကောင်းနေနဲ့ဒီကဘာကြီးကိုပိုကောင်းမှုအောင်လုံနိုင်နေဆိုတဲ့ဒီအယူဆတွေပေါ်မှာအခြေခံပြီးတော့ဒီမတူကွဲပြားမှုတွေအတူတူပေါင်းစည်းလုပ်ကန့်ခြင်းကိုအားပေးတဲ့အနေနဲ့ကျမတို့ဒီ VOA မြန်မာ VOA ဒီဌာနချုပ်မှာပေါ့နော်နှစ်စဉ်နှစ်တိုင်းဒီမတူကွဲပြားမှုပေါ့အထွတ်အထိမ့်မဲ့ပြုတဲ့အခမ်းအနားကိုဒီ diversity day ကိုနှစ်တိုင်းလုပ်တာပါဒီထဲမှာမှကျမတို့ဗမာဌာနကလည်းနှစ်စဉ်ပါဝင်ဆင်နွှဲတာပေါ့ဒီပွဲမှာပါဝင်ခဲ့တဲ့ VOA မြန်မာပိုင်းဌာနကကိုရဲကောင်ကိုလည်းဘာရီလှုပ်ဖြစ်ခဲ့တယ်လဲဆိုတာမေးခဲ့ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဒီ VOA မြန်မာပိုင်းကမြန်မာနဲ့တခြားမြန်မာတိုင်းရင်းသားတွေဖြစ်တဲ့ကျွန်တော်ကမြန်မာဝစ်စုံပေါ့နော်မတ်ကင်ဖြူတွေကလည်းမြန်မာဝစ်စုံနောက်မတ်ဟယ်လင်ကကချင်ဝစ်စုံမနန်မတ်နန်းလောင်ကရှမ်းဝစ်စုံမနန်မရှာပေါင်ကဒီကရင်ဝစ်စုံနေနဲ့ပေါင်မြန်မာနှစ်သက်ကူတချင်ပေါ့နော်မမကိုရင်ကတချင်နဲ့ကျွန်တော်ပါဝင်နေဆက်ကပြပါဖြစ်ပါတယ်ခင်ဗျာမကတင်ဆက်မှုအပြီးမှာတော့အတန်လွင့်ဌာနတွေအတွက်အုပ်ချုပ်ရေးဆိုင်ရာဘုတ်အဖွဲ့ဤပညာဌာနမှ Andre Mendes ကခုလိုမှတ်ချက်ပေးပြောကြားခဲ့ပါတယ် You know we must never forget that behind every repressive regime ဖိနေတဲ့အစိုးရတွေကြောင့်ကျွန်တော်တို့သတင်းဌာနတွေလိုအပ်တယ်လို့အဲ့ဒီအစိုးရတွေရဲ့လက်အောက်မှာအရန်ချစ်စရာကောင်းတဲ့ပြည်သူတွေသူတို့ရဲ့ယဉ်ကျေးမှုတွေရှိနေတဲ့ဆိုတာကိုမမေ့သင့်ပါဘူး။ဒါကြောင့်သူတို့ထိုက်တန်းသိမှတ်ပြုဖို့လိုသလိုဒီနေ့မှာတော့သူတို့အနေနဲ့သတင်းလက်လက်ခွင့်တွေရလာတဲ့အခါမှာသူတို့စွမ်းရှိသလောက်လှုပ်ဆောင်ခွင့်ရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။တခြားဌာနတွေကလည်းသူတို့ရဲ့ယဉ်ကျေးမှုအမှုပညာနဲ့လက်မှုပစ္စည်းတွေကိုခင်းကျင်းပြသခဲ့ပါတယ်။မတူကွဲပြားမှုတွေကိုမြင်တွေ့နိုင်မဲ့ Fashion Show အဝိစားဆင်ရင်မှုပြပွဲကိုလည်းပြုလုပ်ခဲ့ပါတယ်။ VOA American အသံဟာဘာသာစကား45မျိုးနဲ့တစ်ကမ္ဘာလုံးကိုအသံလွှင့်နေတာဖြစ်ပြီးတော့နေ့စဉ်ရေဒီယိုအစီအစဉ်တွေအပြင်ရုပ်မြင်သံကြားအစီအစဉ်တွေကိုလည်းထုတ်လွှင့်ပေးနေတာဖြစ်ပါတယ်ခင်ဗျာ။နယ်ဒလာနိုင်ငံမှာလူဦးရေတဝက်နီးပါးဟာပင်လယ်ရေမှအောင်မနေထိုင်ကြတာပါ။ဒါကြောင့်ရေပေါ်အိမ်တွေဟာနယ်ဒလန်ပြည်သူတွေရှေးရှေးဘဝရည်တည်နိုင်ဖို့အတွက်အကောင်းဆုံးအဖြစ်ဖြစ်နေပါတယ်။အမ်စတန်မြို့ကတူမြောင်တွေနဲ့ရေလန်းတလျှောက်အစီအရေးဆောက်ထားတဲ့ရေပေါ်အိမ်တွေအကြောင်း AP သတင်းဆောင်မတဲ့ဘက်ကိုအခြေခံပြီးတော့မခင်ဖြူတွေကတင်ပြထားပါရရှင်။တိုင်းပြည်ရဲ့လူဦးရေတဝက်နီးပါးပင်လယ်ရေမှတ်အောက်မှာနေထိုင်နေကြရတဲ့နယ်သာလန်နိုင်ငံမှာရေပေါ်အိမ်တွေကတော့အကောင်းဆုံးဒီဇိုင်းလုပ်ပြီးဖန်တီးထားတဲ့နေရာတွေပါ။နယ်သာလန်နိုင်ငံသားတွေဟာသူတို့နိုင်ငံရေအောက်မြို့မသွားစေဖို့အတွက်ရေတို့မြောင်တွေနဲ့တူမြောင်တွေကိုကွန်ရက်တွေလိုဖောက်ပြီးရေတက်မလာအောင်အမြဲတမ်းဂရုစိုက်ထိန်းသိမ်းနေကြရတာပါ။ဒီလိုခြေနေတွေကြောင့်လဲမကြသေးခင်နှစ်တွေကစလို့နယ်သာလန်ပြည်သူတွေဟာရေပေါ်မှာအသက်ရှင်နေထိုင်နိုင်မဲ့နီလာသစ်တွေကိုတိုးပြီးတော့ရှာဖွေခဲ့ကြပါတယ်။ကုန်းပေါ်မှာနေရတာနဲ့မခြားတက်တောက်တက်တာဖြစ်စေမဲ့ရေပေါ်အိမ်တွေကိုစလုပ်လာကြတာပါ။အိမ်ဆောက်စရာမြေအလုံးလောက်မရှိတဲ့ပြဿနာနဲ့ပင်လယ်ရေပြတ်တက်လာတဲ့အခြေအနေကိုရင်ဆိုင်နိုင်ဖို့အပြင်လွတ်လပ်တဲ့ခံစားမှုနဲ့သဘာဝနဲ့အနည်းဆက်ဆုံးနေထိုင်နိုင်ဖို့အတွက်လက်တွေ့အကျဆုံးအဖြေကတော့ရေပေါ်မှာအိမ်ဆောက်နေဖို့ပဲဖြစ်ပါတယ်။ကွန်အိုဒက်ရှာပြည်သူ့ကပညာရှင်တစ်ယောက်ပါရေပေါ်မှာအိမ်ဆောက်တဲ့လုပ်ငန်းတွေမှာကျွမ်းကျင်တဲ့နာမည်ကြီး Water Studio အဖွဲ့ကိုထူထောင်ခဲ့တဲ့သူလည်းဖြစ်ပါတယ်ပြည်သူ့ကမျိုးဆက်သစ်တွေအနေနဲ့စီမံကိန်းတွေလှုပ်ဆောင်ရမှာရာသီဥတုပြောင်းလဲမှုကြောင့်ဖြစ်လာတဲ့တက်ရောက်မှုတွေကိုထည့်သွင်းစဉ်းစားကြရတော့မှာဖြစ်တယ်လို့အိုဒက်ရှ်ကပြောပါတယ်Als je naar bouw of water kijkt, dan heeft het voordeel dat je ruimte kan innemen. Hierbo ma in sauni de twee kaung ne chet twee mya ji shi ba de. Hierbo ma lu de law ni ya a che ko yu lu ya da chaung ing ko a that a myin ji saut sia ma lu ba au. Hierbo in twee saut tha de yee bian ha taba wa a ti ba. Ing ko ni ya ga ni shui lai le yee ga do a ri ni ya ma be di tai shi ni ma ba. Taba wa dia ji si ga ni ni ya nen nen khna nga de taba ba.
နောက်တစ်ခုကတော့နေအောင်ကြီးစွမ်းအင်နဲ့ရေစွမ်းအင်တွေကိုတုံးနိုင်တာပါရေပေါ်မှာနေအောင်ကြီးစွမ်းအင်ထုတ်ယူနိုင်တဲ့နေရာတွေဖန်တီးလို့ရပါတယ်ဒါကြောင့်ရေပေါ်မှာနေတာကကိုယ်ပေါ်မှာနေတာတဲ့သဘာဝနဲ့ပိုပြီးတော့လိုက်လျောညီတွေနေနိုင်တယ်လို့ထင်ပါတယ် Amsterdam မြို့က Eiburg အရက်ဟာ Netherlands မှာပထမဆုံးရေပေါ်ရပ်ကွက်ပါပုံစံမျိုးမျိုးစောက်ထားတဲ့အင်ဂျင်68လုံးရှိပါတယ်ဒီစီမံကိန်းရဲ့အထင်ရှားဆုံးအစိတ်အပိုင်းတစ်ခုကတော့ Architecture Bureau Marlis Khoma ပြည်သူ့ကကုမ္ပဏီက2017ခုနှစ်မှာစောက်လုပ်ခဲ့တဲ့ရေပေါ်အိတ်85လုံးပဲဖြစ်ပါတယ်။ဒီအိမ်တွေကိုတော့သင်္ဘောချက်တစ်ခုမှစောက်ပြီးတော့မှ Eiburg အရက်ကိုတဲလာတာပါ။ဒီနေရာကအိမ်ဒီဇိုင်းတွေဟာအိမ်တစ်လုံးချင်းကိုရေနဲ့ဓာတ်ရိုက်ထိစပ်နေအောင်ကိုပိုင်သွာလာအသုံးပြုနိုင်တဲ့ရေလမ်းကြောင်းတွေထားရှိပြီးတိုင်နဲ့တိုင်ရဲ့မြင်ကွင်းတွေကိုလည်းမကွယ်ရအောင်ရည်ရွယ်ပြီးတော့ဒီဇိုင်းလုပ်ဖန်တီးထားတာပါ။John van Adam ha yebo aima niya da ko pyo ni de aibashin te u ba op het water wonen is het is ja is eigenlijk heel bijzonder want het is altijd anders want omdat we echt op het water yebo ma niya da ga yan ko kaung ma de yebo ma shi ni de su de khan sa chen ne tu le kaung le tan ya da in khaw mo bo ko mo ywa cha de atan ni ko cha ni ya da ri ga khan sa chek ga te myo phit si ba de a lin aung ga le ma tu ba u brain bo chi chi ri shi da cha tain ri ywe ni da mon nai la ni da ri ko le twei nai de lo be a yaung ma tu de chu bin ni ko le myin ya ba de a chein nai a la ye atan phi ni ya yauk ni de lo ba be Netherlands ဘီတူကပညာရှင်တွေဟာမကြသေးခင်နှစ်တွေအတွင်းရေပေါ်အိမ်တွေရဲ့အောက်ခြေကိုပုံမခိုင်ခဲအောင်နဲ့ရေပေါ်မှာအိမ်တွေလှုပ်ရှားမှုနည်းပြီးတည်ငြိမ်နေအောင်ထိန်းထားနိုင်မဲ့နီလန်းတဲ့တွေကိုရှာဖွေလှုပ်ဆောင်နိုင်ခဲ့ကြပါတယ်။တကယ်လို့ပင်လယ်ရေဆက်ပြင်းလာနေပြီးတော့ကမ္ဘာကုန်းပြည်အတော်များများရေအောက်ကိုရောက်မဲ့အခြေအနေစိုက်လာခဲ့မယ်ဆိုရင်တော့ Netherlands ကအခုလိုရေပေါ်အိမ်တွေလိုအဆောက်အဦတွေစောက်ပြီးတော့နေထိုင်သွားကြဖို့လူတွေကပို့ပြီးတော့စဉ်းစားလာကြမှာပါရှင်။ကျင်းပနိုင်ငံမှာကျင်းပမဲ့ Euro 2016ဥရောပဖလားဘောလုံးပွဲအတွက်ကမ္ဘာချန်ပီယံဂျာမနီအသင်းဟာစတင်လေ့ကျင့်နေပါပြီ။ဂျာမနီအသင်းရဲ့အားထားရတဲ့နာမည်ကြီးအားကစားသမားတို့ဒဏ်ရာရထားပေမဲ့ပြိုင်ပွဲမတိုင်ခင်အချိန်မီပြန်ကောင်းလာဖို့ဂျာမနီနည်းပြကမျှော်လင့်နေပါတယ်။ဥရောပဖလားပြိုင်ပွဲအတွက်ဂျာမနီအသင်းပြင်ဆင်နေတဲ့အခြေအနေကိုကိုရန်နိုင်ကပြောပြပေးမှာပါ။ကမ္ဘာ့ချန်ပီယံဂျာမနီအသင်းဟာယူရို2016ဘောလုံးပွဲကိုပြင်ဆင်ဖို့အတွက်ဆွစ်ဇာလန်နိုင်ငံ S ဂိုနိုမျိုးကိုအင်ကာနေကရောက်လာခဲ့ပြီးတော့သူ့ရဲ့ဘောလုံးပရိသတ်တွေကလည်းလာရောက်အားပေးခဲ့ကြပါတယ်။ဂျာမနီအသင်းဟာပနမလက်ရွေးစဉ်26ရက်ကိုရွေးချယ်ထားပြီးတော့စတင်လေ့ကျင့်နေပါပြီ။ပြီးခဲ့တဲ့လပိုင်းအတွင်းဒဏ်ရာရင်းနဲ့ရုန်းကန်နေရတဲ့မန်ယူအသင်းကဂျမန်အသင်းကောင်းဆောင် Bastian Schweinsteiger ကတော့ဒဏ်ရာသက်သာလာနေပြီးအဓိကနောက်တန်းလူ Matt Hummels ကတော့ခြေသလုံးကျွတ်သားဒဏ်ရာရထားပါတယ်။ဒါမဲ့ဂျမနီနီးပြတ်ယော်ဂီလော့ဖ်ကတော့နောက်တန်းလူဟာမော့စ်အချိန်မီပြန်ကောင်းလာဖို့မျှော်လင့်ထားတယ်လို့ပြောပါတယ်။ Mats Hummels hat am Samstag sich einen kleinen Muskelfaserriss zugezogen. Mats Hummels ဟာဒီကနေ့စနေနေ့ကခြေသလုံးကျွတ်သားဒဏ်ရာရထားပါတယ်။ဒါကြောင့်လာမယ့်ရက်နေ့ငယ်အတွင်းမှာတော့ကစားနိုင်ဦးမှာမဟုတ်ပါဘူး။ယူရိုပွဲမကစားနိုင်လောက်တဲ့အထိတော့ဆိုးတယ်လို့မထင်ဘူး။ဒါပေမဲ့လည်းအခုချိန်မှာသူဘယ်လောက်နားနေရမလဲဆိုတာကျွန်တော်မပြောနိုင်သေးပါဘူး။နောက်ဆုံးလူရွေးရမယ့်နေ့ရောက်တဲ့အခါကြည့်ရမှာပေါ့။အခုကတော့အချိန်မီပြန်သက်တော့အစွမ်းကုန်ကုနေပါလေ။ယူရို2016ဘောလုံးပွဲတွေကိုဂျွန်လ10ရက်နေ့ကနေဂျူလိုင်10ရက်နေ့အထိပြင်သစ်နိုင်ငံတဝမ်းမှာကျင်းပသွားမှာဖြစ်ပါတယ်။ပြင်သစ်နိုင်ငံမှာမနစ်ကအကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ခဲ့တာကြောင့်လုံခြုံရေးနဲ့ပတ်သက်ပြီးတော့စိုးရိမ်မှုတွေလည်းရှိနေပါတယ်။ဂျမနီနီးပြယော်ဂီလော့ဖ်ကတော့ပြိုင်ပွဲကိုအနောက်ရှက်မရှိဘဲကျင်းပနိုင်မှုမျှော်လင့်ထားတယ်လို့ဆိုပါတယ်။ Jetzt wird es sicherlich auch noch mal den Sicherheitsaspekt den werden wir auch noch mal einführen. လုံခြုံရေးနဲ့ပတ်သက်ပြီးအသင်းနဲ့ကျွန်တော်တို့ပြောပြပါလိမ့်မယ်။ကျွန်တော်တယောက်တည်းကတော့ပါရီမျိုးရဲ့လုံခြုံရေးတွေကိုကျွန်တော်ယုံတယ်။အင်အားနဲ့ထပ်တိုးလာနိုင်ပါတယ်။ဘရာဇီးကမ္ဘာဖလားတို့ကလည်းဒါမျိုးဖြစ်ခဲ့ပါတယ်။ဒါကြောင့်အဲ့ဒီကိုသွားဖို့ကျွန်တော်စိတ်ချပါတယ်။ဘာမှမဖြစ်ဘဲဘောလုံးပွဲကိုအေးအေးဆေးဆေးနဲ့အမျှတတကစားနိုင်မယ်လို့မျှော်လင့်ပါတယ်။ဂျမနီတင်းဟာယူရို2016ပွဲမတိုင်ခင်မှာတော့ဆလိုဗာကီးယားဟန်ဂေရီတို့နဲ့ခြေစမ်းပွဲကစားဖို့ပြင်ဆင်ထားပါတယ်။ဂျမနီတင်းကောင်းဆောင်ရှိုင်းစတိုက်ဂါကတော့သူ့ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့အခုလိုပြောပါတယ်။ also mir geht's gut, also ich hatte jetzt auch von den Physiotherapeuten ကျွန်တော်အခြေအနေကောင်းပါတယ်။ကျွန်တော်ဆေးအဖွဲ့နဲ့အတော်လေးဆွေးနွေးပြပါတယ်။သူတို့လုခိုင်းတဲ့ဟာတွေကိုလည်းကျွန်တော်လုပ်ပါတယ်။ဒေါက်တာမူလာဝူဖာနဲ့ဆက်လိုက်တော့လည်းကောင်းပါတယ်။ကျွန်တော်ကိုကျွန်တော်လည်းယုံတယ်အသင်းနဲ့လေ့ကျင့်မှုတွေပြန်လုပ်ရကနီးပါပြီခုချိန်ထိတော့အားလုံးစီစဉ်ထားတဲ့အတိုင်းလုပ်နေပြီးတော့အခြေအနေကောင်းပါတယ်ဂျမနီတင်းဟာအုတ်စုစီမာပိုလန်ယူကရိန်းမြောက်အိုင်ယာလန်တို့နဲ့ကစားမှာဖြစ်ပြီးတော့ဂျွန်လ12ရက်နေ့ကျရင်ယူကရိန်းနဲ့ကစားမှာပါဂျမနီအသင်းတွတ်တော့အခုတစ်ချိန်ဟာဥရောပဖလားကို12ချိန်ဇက်တိုက်ခြေစပွဲအောင်တာဖြစ်ပြီးတော့ဂျမနီတင်းဟာ1982 80နဲ့96ခုနှစ်တည်းမှာချန်ပီယံ3ချိန်ဖြစ်ပွားပြီးတော့ဒုတိယ3ချိန်ရဘူးထားပါတယ်ခင်ဗျာ
ိတ်ပန်တဲ့နေပညာဆိုင်ရာသတင်းတပုတ်ပြောပြပေးပါဦးမယ်။ကညာနိုင်မှာကမ္မာ M ကိုပါဆိုလာလို့ခေါ်တဲ့နေအောင်ကြီးပြည်မြေစွန့်ရင်ကုမ္ပဏီတစ်ခုရှိပါတယ်။အရှေ့အာဖရိကသလောမှာရှိတဲ့နေအိမ်ပေါင်း3000ကျော်အတွက်တန်ရှင်းတဲ့စွန့်ရင်ရအောင်ဖြန့်ဝေပေးနေတဲ့ဒီကုမ္ပဏီကသူ့ဖောက်သည်တွေကိုတုံးရင်ငွေချေတဲ့စနစ်နဲ့သူ့ရဲ့လက်ကင်ဖုန်းတွေကနေတဆင့်ငွေချေလို့ရအောင်လုပ်ထားပေးပါတယ်။ဒါကြောင့်လက်စစ်သုံးဖို့ဆိုလာပြားတပြားအတွက်စပုံငွေနည်းနည်းပဲပေးရပြီးတော့တနည်းအတွက်ငွေဒေါ်လာတောင်မကုန်ရပဲနဲ့သူတို့ရဲ့အိမ်တွေဆိုင်တွေအတွက်တန့်စင်တဲ့စွမ်းအင်နဲ့လက်စစ်မီရနေတယ်လို့မြို့တော်နိုင်ရိုဘီရဲ့ကန်ဂျမီစင်ရသားရက်ွက်ကိုရောက်နေတဲ့လန်နီရိုဘာဂါကသတင်းပို့ပါရယ်အဖြစ်ဆုံးကိုတော့ဒေါခင်မျိုးသက်ကပြောပြပေးမှာပါဂီလ်ဘတ်အွန်ဒီဂီဟာနိုင်ရိုဘီမြို့ပြင်ကန်ဂဲမီစင်ရသားရက်ွက်ကသူ့ရဲ့ဆိုင်အမိုးပေါ်မှာအမ်ကိုပါဆိုလာပြားကိုတတ်ထားတာပါမျက်စိမီပုံမှန်ရမှသူ့ရဲ့ဆိုင်ကပိုးပြီးရောင်းရတယ်လို့မိသားစုဝင်ဝင်လဲပိုးပြီးရတယ်လို့ပြောပါတယ် M-Cobasola in the site M-Cobasola ပြားကြောင့်ကျွန်တော်စီပွားရေးတကယ်ကောင်းလာတာပါဒီရင်တော့မှောင်သွားတယ်နဲ့ဆိုင်ပေးလိုက်ရတယ်အခုဆိုရင်ညင်းနေတဲ့အထိလဲဆိုင်ဖွင့်နိုင်တယ်ပိတ်ချင်တဲ့အချိန်မှလည်းပိတ်လို့ရတယ်ဆဝါဟီလီစကားနဲ့ချင်းငါတယ်လို့အဓိပ္ပာယ်ရတယ် M-Coba ဆိုတဲ့ company ကလက်စစ်ထုတ်ပေးတဲ့ဒီဆိုလာဆက်တွေကို$35နဲ့ရောင်းပါတယ်တနှစ်အတွက်တရက်ကို150ပေးပြီးရင်တော့ချီးသူကအပိုင်ရပါတယ်ဆက်ထက်မှာဝါအားရှိရှိတဲ့ဆိုလာပြားတစ်ခု LED မီးသီးနှလုံးအားပြန်ပြီးဖြည့်လို့ရတဲ့ဓာမီတစ်လုံးနဲ့ရေဒီယိုတစ်လုံးနဲ့တယ်လီဖုန်းအားသွင်းဆက်တစ်ခုပါပါတယ် M-Coba ပါတုံးသူတွေကသူတို့ရဲ့လက်ကင်ဖုန်းတွေကနေပတ်စံပေးရင်ပိုအဆင်ပြေပြီးပိုလွယ်ကူတယ်လို့M-Coba company ကဂျက်စီမိုးကပြောပါတယ်အခုလောကွန်ဂျန်တိုးတက်နေတဲ့ဤပညာနဲ့ကညာမာရောအရှေ့အာဖရိကမှာပါဘလောက်တိုးတက်နေရဲဆိုတာလာမဲ့စေစုနဲ့အတွင်ကဘာကတွေ့လာမှာပါဒီနေရာကကဘာတခြားနေရာတွေအတွက်စံနမူနာဖြစ်လာမယ်လို့ထင်ပါတယ်တအားလိုက်မရှိပဲနေဆွမ်းအင်ကိုဈေးတက်တက်တတနဲ့မြင်မြန်ဆန်ဆန်ရပြီးအခုလောက်လူတွေအားထားနိုင်တာမျိုးဘယ်တော့မှမရှိသေးပါဘူးဒါစီးပွားလဲပိုဖြစ်လာစေတယ်လို့ဆိုပါတယ် Welcome to Copa my name is Gloria Holmes M-Coba ကကြိုဆိုပါတယ်ကျွန်မက Gloria ပါဘာကူညီရမလဲလို့ပြောနေတယ် Gloria Lucci Dio ဟာအရှေ့အာဖရိကတလွှားက M-Coba company ရဲ့နေဆွမ်းရင်30ဝယ်ယူသူတွေကိုကူညီရသူ200ကျော်တဲကတယောက်ပါဒီ company ရဲ့သုံးရင်းနဲ့ငွေချေတဲ့စနစ်ကိုအခုကင်ညာယူဂန်ဒါနဲ့တန်ဇင်းနီးယားနိုင်ငံတွေမှာသုံးနေကြပါပြီ။လူရေ42တန်းရှိတဲ့ကန်ယယ်လိုနိုင်ငံမျိုးမှာအစိုးရကအိမ်နောင်စုပေါင်း4တန်းလောက်အတွက်ပဲလျှက်စစ်ပေးနိုင်တာမို့တမယိုးကြလျှက်စစ်ကုမ္ပဏီတွေအစားအခုပြည်မြဲစွန့်ရင်လည်းအားဖြည့်ပေးနိုင်ပြီဖြစ်ပါတယ်။ဒီညနေအတွက်သတင်းအချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်ဂျပန်နိုင်ငံမှာကျင်းပတဲ့ဆင်မှုဖွံ့ဖြိုးပြီးခုနှစ်နိုင်ငံ G7 ထိပ်သီးအစည်းအဝေးဟာတိတ်ကိုထိရောက်အကျိုးရှိပြီးအစကောင်တစ်ခုဖြစ်တယ်လို့အမေရိကန်သမ္မတဘရက်အိုဘားမားကပြောလိုက်ပါတယ်။ချွန်နယ်ပွဲအတွင်းမှာအထူးအရေးကြီးတဲ့နောက်ထပ်နိုင်ငံတကာကိစ္စရပ်တွေကိုဆွေးနွေးကြဖို့ရည်ရွယ်ထားတယ်လို့လည်းသမ္မတအိုဘားမားကပြောပါတယ်။ကျွန်တော်တို့အားလုံးအတွက်အရေးကြီးတဲ့လုံခြုံရေးဆိုင်ရာအထူးကိစ္စရပ်တချို့ကိုကျွန်တော်တို့စပြီးဆွေးနွေးကြဖို့ရှိပါတယ်။တောင်တရုတ်ပင်လယ်နဲ့ရေကြောင်းသွားလာမှုလုံခြုံရေးဆိုင်ရာယူကရိန်းနဲ့ဆက်ဆက်ပတ်သက်တာတွေစသည်အပြင်ဆွေးနွေးကြမှာပါလို့သမ္မတအိုဘားမားကပြောပါတယ်။အမေရိကန်ပြည်ထောင်စုကအလို့အများဆုံးလေဆိပ်တွေမှာလူတွေပြစ်ကြက်ဆောင်ဆိုင်နေရတာအဆင်ပြေဖို့အတွက်လုံခြုံရေးဆိုင်ရာစစ်ဆေးသူအသစ်တွေကိုထပ်လွှတ်ထားပြီးလို့တရုတ်ပို့ဆောင်ရေးပိုင်းလုံခြုံရေးဆိုင်ရာစီမံခန့်ခွဲရေးအဖွဲ့ TSA အကြီးအကဲကပြောပါရယ်လေဆိပ်တွေမှာလုံခြုံရေးစစ်ဆေးခံဖို့အချိန်အကြာကြီးစောင့်ကြရတာကြောင့်မကြေမနက်ဖြစ်ပြောဆိုဝေဖန်တာတွေထွက်ထားပါရယ်အောက်မေဖွဲ့ရနေ့ Memorial Day အားလိုက်ရက်နဲ့နွေရာသီခီးသွွားကာလစခါနေ့အချိန်လေးမှာပဲအခုလိုစစ်ဆေးသူအသစ်တွေထပ်ပြီးတော့အားပြေးလိုက်တာပါအမေရိကန်ပြည်ထောင်စုကကျောင်းတွေမှာလိမ်ပြောင်းထားတဲ့ကျောင်းသူကျောင်းသားတွေတန့်စင်ခန့်ရွေးချယ်အသုံးပြုခွင့်နဲ့ပတ်သက်ပြီးတော့အစိုးရကထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေနဲ့ပတ်သက်လို့ Texas ပြည်နယ်ကဦးဆောင်ပြီးပြည်နယ်ဆက်တခုကသမ္မတဥပမအစိုးရကိုတရားစွဲလိုက်ပါတယ်။အစိုးရကျောင်းတွေမှာကျောင်းသူကျောင်းသားတွေမှုရင်းလိမ်သတ်မှတ်ချက်အတိုင်းမဟုတ်ပဲသူတို့ကိုသူတို့ပြောင်းလဲသတ်မှတ်ထားတဲ့အတိုင်းတန့်စင်ခန့်အသုံးပြုခွင့်ပေးဖို့အစိုးရရဲ့လမ်းညွှန်ချက်ကတိုက်တွန်းထားတာပါ။ဒီတိုက်တွန်းချက်ဟာကျောင်းသားတွေရဲ့ပုဂ္ဂလိကအခွင့်အရေးတွေကိုအကာအကွယ်မပေးဘူးလို့ဗိုလ်ထုံးတွေကရှောက်တယ်နဲ့တရားစွဲဆိုချက်မှာပြောထားပါတယ်။အမေရိကန်ပြည်ထောင်စုကနာမည်ကျော် Rap အဆိုတော် GI ကနယူးယောက်မြို့မှာဗိုလ်ထုံးတွေကျင်းပဖို့စီစဉ်ထားတဲ့ဖြိုဖြိုးပွဲနေရာမှာတနက်ပစ်ခတ်မှုဖြစ်ပွားလို့လူတယောက်သေဆုံးပြီးတော့၃ဦးဒဏ်ရာရသွားပါတယ်။မဟန်တန်ရဲ့ Union Square အနီးမှာရှိတဲ့ Irving Plaza မှာတနက်နဲ့ပစ်ခတ်ခံရပြီးတဲ့နောက်အသက်33နှစ်အရွယ်အမျိုးသားတဦးသေဆုံးသွားတယ်လို့ The New York Times သတင်းစာကဖော်ပြပါတယ်။နောက်ထပ်အသက်34နှစ်အရွယ်အမျိုးသားကတော့ရင်ဘတ်မှာတနက်ဒဏ်ရာရသွားခဲ့တယ်လို့အသက်26နှစ်အရွယ်အမျိုးသမီးတစ်ယောက်လည်းခြေထောက်မှာဒဏ်ရာရသွားတယ်လို့တာဝန်ရှိသူတွေကပြောပါရယ်
စ္စရေးဝန်ကြီးချုပ်ဘန်ဂျမင်နာသန်ယာဟုကညွန်ပေါင်းအစိုးရကိုတိုးချဲ့လိုက်ပြီးအစ်မြင့်ဝန်ကြီးတူနေရာမှာဒဘောရာတင်းမာသူကိုခန့်အပ်လိုက်တာကြောင့်ဝေဖန်မှုတွေထွက်ပေါ်လာနေပါတယ်။ Israel Bitenu ပါတီကောင်ဆောင်ဖြစ်တဲ့အစိုးရအမျိုးသားဝါဒီ Avigdor Lisbon Lieberman ဟာ Israel နိုင်ငံရေးမှာအကွက်အပြတ်ပြဖြစ်အောင်အလုပ်ဆောင်သူတူဦးဖြစ်တယ်လို့ Palestine အရေးနဲ့ပတ်သက်ရင်ဒဘောရာတင်းမာတဲ့သူလည်းဖြစ်ပါတယ်။ Lieberman ကကာကွယ်ရေးဝန်ကြီးတစ်အဖြစ်တာဝန်ထမ်းဆောင်တော့မှာဖြစ်ပါတယ်။ဒီကနေ့ညနေအတွက် VOA TV သတင်းလွှာစီစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်တစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်အချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါရယ်။ VOA TV သတင်းလွှာစီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေ့ပါစေရှင်။